Hello မိတ်မင်္ဂလာပါ Shelly New Channel လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီကနေ့မှာတော့မကြခင်စွန်းတော့မဲ့အကြောင်းကိုအတိပေးလာခဲ့တယ်မင်းသမီးပိုးကြပြူခင်အကြောင်းကိုတင်ဆက်ပေးခြင်းပါတယ်ဗျဇလန်တွဲမင်းသမီးလေးလိုပြည်သက်တွေတင်စားကြတဲ့မင်းသမီးပိုးကြပြူခင်ကတော့ဇလန်တွဲတိုင်းလူလူမှာတနင်္ဂနွေအတိုင်းတာနဲ့အောင်မြင်မှုတွေရရှိခဲ့တာပဲဖြစ်ပါတယ်မင်းသမီးပိုးကြပြူခင်ကတော့အမှုပညာအလုပ်တွေကိုပဲအချိန်ပေးလောက်ကန်ခဲ့တာကြောင့်အိမ်တော်ရေးဘက်ကမစင်စားနိုင်သေးပဲလက်ရှိအခြေအနေလည်းအပြိုကြီးအဖြစ်ဆက်လက်ရှိနေတာပဲဖြစ်ပါတယ်ပြီးခဲ့တဲ့မတ်လ17ရက်နေ့မှာတော့ဘူးကြာလူကင်းကတုတ်ဆောင်မင်းသမီးမြတ်သူသူရဲ့မင်္ဂလာပွဲမှာသရိုသမီးအရန်ဖြစ်ဆောင်ရွက်ခဲ့ရပြီးတော့မြတ်သူသူပြစ်ပေးတဲ့သရိုသမီးလက်ကင်ပန်းစည်းလေးကိုရရှိခဲ့တာကြောင့်သူမကတော့ဒီပြူကြီးစွန်တော့မယ်နဲ့တူပါတယ်လို့သူမရဲ့လူမှုကွန်ရက်အကောင့်မှာတီးပေးလာခဲ့တာပါဒီလေးထုံးသွမ်းနေရတော့သရိုသမီးပန်းစည်းရရှိခဲ့တဲ့သူတွေက6လအတွင်းမင်္ဂလာသတင်းကြားရမယ်ဆိုပြီးပြောကြားခဲ့တာပဲဖြစ်ပါတယ်ဗျ